မဟုတ်ဘူးကွာတတက်တရအချင်းပေါ့အားလုံးကအတူတူပါပဲကွာအတူတူပါပဲဆိုတော့ဒီ Quality Center မှာတို့ကအဓိကကတို့စိတ်ပြေလျက်ပြောပေါ့တို့စိတ်ပန်းဖြေစီဖို့တို့အတွက်ကျွန်တော်တို့ကလာပြီးတော့တန်းတောင်းတနေရနေဟိုအားဖြည့်အောင်လို့လေဘာပဲဖြစ်ဖြစ်အဲ့လိုဝွင့်ကြံ့နေမှာဆရာတော့ဒီဂီတာလေးနဲ့ကျွန်တော်တို့ကလာပြီးတော့ဖက်ဒလန်နေဖြော့ပြင်းကုတူဂီတာဌာနပေါ့နော်ဂီတာဌာနပြုချင်းဖြစ်ပါတယ်ဟုတ်ဟုတ် Quality Center ကြီးထဲမှာလူပိုစစ်တူနာတွေရောဒီ Quality Center ကသူတွေရော ဟိုအလုံးအတူတူပါပဲပြီးတော့ဒီယောဂါကြီးဖြစ်လို့ဆိုပြီးတော့ဟိုစိတ်အငင်ငြင်းနေကြရလည်းမလို့ပါဘူးအဲ့ဒါဆိုတသားတည်းပါပဲအလုံးအတူတူပဲကျွန်တော်တို့ဆီရောက်လာရင်လည်းဒီလိုပဲဖြတ်တန်းရမှာမကျွန်တော်တို့ဆီမှာအဲယောဂါပိုးကြီးရောက်လာရင်ဖြတ်တန်းရမှာဆိုတော့အလုံးအတူတူပါပဲစိတ်ထဲမှာဘာဘာစိတ်မှမရှိပါဘူးကျွန်တော်တို့ဖြောပြမယ်စိတ်ကြီးနေမှတခုညာင်ကြီးနေပါဟုတ်ကျွန်တော်ကတော့ဒီပြိုင်ပွဲမလာခင်ကနေက50 50ပေါ့ဗျာကျွန်တော်ဟိုမျောလင့်ထားတဲ့ညီကိုတွေပဲအားနာတာပါကျွန်တော်ကလည်းအဲ့လိုအများကြီးမျောလင့်ပြီးတော့ အမေကြီးကရီးပိုတင်စနေအထိရောက်ဖို့တို့မျိုးလုံးချက်ကြီးနေအမေကြီးအမျိုးတွေပဲအားနာပါဗျကျန်တော့ကျွန်တော်ကလောက်ကြီးစိတ်ထဲမှာတော့ကိုလုတ်နိုင်တာကိုလုတ်ခဲ့ရတဲ့အတွက်ရှင်းနေပါနဲ့ဟုတ်ကဲ့ဟုတ်တဘွိုက်စမြန်မာပြိုင်ပွဲကကျွန်တော်တို့တော့ဟိုအများကြီးရှားပါတငငင်းချင်းတွေလည်းအများကြီးရခဲ့ပါတယ်ပြီးတော့ဒီအတွေ့ကြုံတွေလည်းအများကြီးရခဲ့ပါတယ်ပြီးတော့ဒါပထမအုံဆုံးကျွန်တော်တို့တော့ဟိုဂီတာလန်းချောင်းကိုရှောက်လန်းခြင်းပေါ့နော်ပထမချီလန်းပေါ့ဒါပဲဖြစ်ဖြစ်တစ်ခုခုကိုတော့မတရားရတယ်အများကြီးရခဲ့လို့တငငင်းချင်းလည်းအများကြီးအဲ့တော့ပဲ ရှင်းနေបានရရကောအမ်ဒါကကျွန်တော်ပထမအောင်သုံးနဲ့နောက်ဆုံးမြတ်ပထမအောင်အချိန်နောက်ဆုံးအချိန်ပါနော်။နော်ပြိုင်ပွဲတွေဘာပြိုင်မလဲ။ပြိုင်မပြိုင်တော့ဘူးကြဟုတ်။ကိုလုချင်းနဲ့ချင်းနေပဲလုတော့မယ်ဟုတ်။ဇွဲလျှော့လိုက်တာတော့မဟုတ်ပါဘူး။ဒါပြောလို့လဲဆိုတော့ဒီပြိုင်ပွဲဆိုရဲအတွေ့အကြုံလဲရပူးခြင်းလို့လေ။တခါပြန်မိပြီပေါ့။တခါပြန်မိပြီရပြီးပြီ။ပြိုင်ပွဲအတွေ့အကြုံတွေလဲရပြီးပြီ။ဒီ entertain တစ်ခုဆိုတော့ဒါသင်စချင်းတစ်ခုပေါ့နော်။အဲ့ဒါအဲ့ဒါတွေလဲဂျုံခဲ့ပြီဆိုတော့ဒါနောက်ဆုံးပါပဲ။ ดาบาเวဟုတ်ยังบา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 คันษาเจิม่าไม่ရှိပါဘူးအဲ့လိုမျိုးဟုတ်ကျွန်တော်ဒီဟိုဟာပြိတက်တွေကိုချပြဖို့ပလန်နေအများကြီးစွဲထားပါတယ်ទីချင်းနေရာလည်း ready ပါပဲပြီးတော့ဒီ covid ကလာဆိုတော့တွายလိုင်းရတာလည်းအဆင်ပြေစတူဒီယိုတွေလည်းအခက်အခဲဖြစ်တယ်ပြီးတော့ဒီအလုတ်ကိုင်းဝင်ဝင်ရဆက်အခက်အခဲဖြစ်နေတော့ទីချင်းနေရာတော့ ready ပါပဲချပြဖို့အတွက်အဲကျွန်တော်တက်နိုင်တဲ့တော့ဒီရင်မထေးကနေရှိတယ်ဒီကျွန်တော်ရင်မထေးမှာရှိရဲ့အမှုပညာတွေကိုကျွန်တော်အရောက်ပို့တောင်းပါဟုတ် ဒီကနေမာနေတော့လည်းကျွန်တော်ကပဆက်စုနေပါဗျအလုပ်လုပ်ပြီးတော့ပဆက်စုပြီးတော့ကျွန်တော်ရန်ကုန်မှာတခြင်းတက်ပြီးတော့အလုပ်လုပ်ရင်းနဲ့အနေနဲ့ကလေနေနေတော့ဒီကျွန်တော်ကပြောလို့အဲဒီ device ကိုဝင်ပြီးတော့ဖောင်ဖြည့်ကြည့်ဖောင်ဖြည့်လိုက်တယ်ပေါ့နော်ဖောင်ဖြည့်လိုက်ပြီးအရင်နောက်ဆိုလို့ရှိရင်လေဒီ device မပြောင်းခဲ့ဘူးဆိုတော့ကျွန်တော်ရန်ကုန်ဒီချင်းကိစ္စနဲ့ပဲလားဟုတ်ချင်းဒီလုပ်မယ်ဆိုပြီးတော့ရည်ရွယ်ချက်ရှိပါသားဗျဟုတ်အဲကျွန်တော်ဒီ device Myanmar နဲ့ပတ်သက်ပြီးမှတည်ခဲ့တဲ့ညကောင်မတော်မားတွေကို ကျွန်တော်ဒီည ང་ နေကျေးဇူးအထူးတင်ပါတယ်ကျွန်တော်အချင်းနေအများကြီးနဲ့အဲဒီအပိယညီကိုရဲ့အင်ဗတ်ထဲကိုအရောက်ပို့ပေးပါမှာလို့ပြီးတော့ဒီကိုဗစ်ကာလကြီးရဲ့မှာလည်းကျမကြီးကိုလည်းအထူးဂရုစိုက်စေခြင်းပါတယ်ဘာပဲဖြစ်ဖြစ်ဒီပြိုင်ပွဲအနေထွက်ခါသွားတာကိုစိတ်မကောင်းမဖြစ်ကြပါနဲ့လို့ပြီးတော့ဒါကျွန်တော်ရဲ့ဘွားတခုမဟုတ်တဲ့အတွက်ကျွန်တော်ရဲ့အင်ဗတ်ထဲမှာရှိတဲ့အရာကြီးဂီတာတွေအချင်းနေအားလုံးကိုခင်ဗျားတို့ရဲ့အင်ဗတ်ထဲကိုရောက်ပို့ပေးပါမှာလို့အများကြီးကျွန်တော်ကျေးဇူးတင်ပါတယ်လို့အားလုံးအထူးကျေးဇူးတင်ပါတယ်ဟုတ်ပါ